entrepreneur စီးပွားရေး entrepreneur economy မျိုးဆက်တိုင်းတွင်အသက်အသက်သောတော်လှန်ရေးများလိုအပ်သည်ထောမက်ဂျဖာဆန်တတိယမြောက်အမေရိကန်သမ္မတအခန်း1ဘာကြောင့် entrepreneur လဲတမိုင်းသဘောအရပြောရရင်20ရာစုသည်1989ခုနှစ်တွင်ကုန်ဆုံးပြီး21ရာစုသည်1990မှအစပြုသည်ဟုဆိုနိုင်စရာအကြောင်းရှိပါသည်အကြောင်းမူ20ရာစုမှာအရင်းရှင်စနစ်နှင့် socialist စနစ်တို့၏အပြိုင်မှုကာလဟုအကဲဖြတ်ခဲ့ကြပြီး21ရာစုမှာအရင်းရှင်စနစ်၏အချင်းအရာများပင်ဆက်လက်ဖြစ်နေအောင်မည်ဟုမှန်းဆခဲ့ကြသောကြောင့်ဖြစ်သည်ဤသမချက်အရဆိုရင်1989ခုနှစ်ကိုရေစီးကြောင်းများပြောင်းလဲချိန် watershed era ဟုဆိုနိုင်ပါလိမ့်မည်ဤနေ့မှာပင်ဖရန်စစ်ဖူကူယာမာ၏သမိုင်းညီကုန်းချုပ်ခဲ့ပြီးကြေညာချက်ထွက်ပေါ်လာခဲ့သည်အနောက်ဘာလင်တိုင်းပြိုကျသွားသည်သိမကြမီဆိုဗီယက်ယူနီယံကြီးကိုယ်တိုင်ပြိုကွဲသွားသည်ဤသို့ဖြင့်အရှေ့ဥရောပလက်တင်အမေရိကနှင့်ကမ္ဘာနိုင်ငံတော်တော်များများတွင်ဗဟုအမိန်ပေးစည်းဝေးစနစ်မှဈေးကွက်စည်းဝေးစနစ်သို့ဦးတည်လှည့်ပြောင်းလာခဲ့ကြသည်ဤနောက်ခံကာမပင်အမေရိကန်နှင့်လက်တင်အမေရိကပညာရှင်များပူးရဲကြံစခဲ့သောကမ္ဘာလုံးဆိုင်ရာစည်းဝေးပြုပြင်ပြောင်းလဲမှုစီမံကိန်းကြီးတည်းရဲ့ပေါ်ထွက်လာခဲ့ခြင်းဖြစ်ပါသည်ဘောဂဗေဒပညာရှင်ဂျွန်ဝီလီယံဆန်ကဝါရှင်တန်သဘောတူညီချက်ဝါရှင်တန်ကွန်ဆန်ဆက်ဟုဝီဂျိုပြုခဲ့သောအစီအမံကြီးဖြစ်ပါသည်ဝါရှင်တန်သဘောတူညီချက်ကဘန်နာရေးကုံသွယ်ရေးစသောမက်ခရိုစီးပွားရေးပြဿနာများကို focus ပြုသည်ခိုင်မာသောစီးပွားရေး institution များတည်ဆောက်ရန်စော်ဩသည်ရင့်ကျက်သောဘန်စနစ်တည်တင်လျောက်ပတ်သောအတွုံနှုံနှင့်ငွေလဲလှယ်နှုံတည်ငြိမ်သောအခွန်စနစ်စသည်တို့ဖန်တီးရန်တိုက်တွန်းသည်ဒီပိုင်းနဲ့ထဲမှာပင်ပုဂ္ဂလိကပိုင်ပြူရေးဘိုလ်ချုပ်ကံမှုလျှော့ချရေးအခြေခံအဆောက်အအုံများအတွက်ယင်းနှိမ့်မြုံနယ်ရင်းနေပညာရေးယင်းနှိမ့်မြုံနယ်မှုတို့ကိုအဆိုပြုခဲ့သည်1990အလွန်နှစ်များအတွင်းအလွန်ဩဇာကြီးမားခဲ့သည့်စီးပွားရေးမဟာဗျူဟာကြီးတစ်ခုဖြစ်ပါသည်သို့နှင့်တိုင်းဆယ်စုတစ်ခုမြောက်ဖြတ်ကျော်ပြီးသောအခါသတင်းကြီးလာသောဝါရှင်တန်သဘောတူညီချက်မှာထင်သာထင်မဝင်လှဟုဆိုရမလို့ရှိတော့သည်လက်တင်အမေရိကရောအရှေ့ဥရောပတွင်မှာအသက်ဖြစ်တွန်းကာစဈေးကွက်များမှာစီးပွားရေးတည်ရမှုများနဲ့ရင်ဆိုင်ခဲ့ရသည်အချို့နိုင်ငံများတွင်ဆိုလျင်နောက်ပြန်ဆုတ်သည့်များပဲရှိခဲ့သည်ကမ္ဘာအစဉ်အဆုံးစည်းရင်းဝင်အာဖရိကနိုင်ငံများမှလည်းစည်းရင်းအတွင်းမှမတက်နိုင်အောင်ရှိနေခဲ့သည်ဤကာလအတွင်းမှပင်ဝါရှင်တန်သဘောတူညီချက်လာဖော်မြူလာအတိုင်းမဟုတ်ပဲကိုနီကိုဟန်နှင့်လမ်းသစ်တွင်ခဲ့ကြသောအာရှနိုင်ငံများအထူးသဖြင့်တရုတ်နှင့်အိန္ဒိယတို့မှအခြေအနေကောင်းလျက်ရှိနေကြသည်ဤတွင်တခါကလာချင်းကောင်းခဲ့သောဝါရှင်တန်သဘောတူညီချက်မှဝေဖန်ချက်မျိုးစုံ၏ပြစ်မှတ်ဖြစ်လာရတော့သည်ထိုများမကစီးပွားရေးပြုပြင်ပြောင်းလဲမှုတွင်လောကလုံးသဘောဆောင်သောရေဝရပုံစံမရှိဆိုသောအယူအဆများပင်ရှေ့ရောက်လာခဲ့သည်ယခုအသည့်တစ်ဖန်ပြန်လည်ဆန်းစစ်ကြသောအခါဝါရှင်တန်သဘောတူညီချက်၏အမှားပိုင်းနှင့်အမှန်ပိုင်းကိုတရုတ်ခွဲကြည့်လာကြသည်ဝါရှင်တန်သဘောတူညီချက်လာအဆိုပြုချက်များမှာလုံးဝမှားသည်ဟုယတိပြတ်မဆိုနိုင်ဖြစ်တဲ့ဖြစ်တတ်သောရေဝရအညွှန်းများပင်ဖြစ်သည်လက်တွေ့အောင်မြင်မှုမရခဲ့သည်မှာဆိုခဲ့ပါအညွှန်းများထက်ပို၍အခေယာကျသောအမှားတစ်ခုကြောင့်ဖြစ်သည်ဟုသဘောယူလာကြသည်ဖွံ့ဖြိုးပြီးနိုင်ငံကြီးများတွင်အသားကျပြီးဖြစ်သောတမယိုးကျအရင်းရှိပုံစံ formal capitalist model ကိုမိမိတို့သက်ဆိုင်ရာ data များတွင်နေရာရွှေ့ဆိုင် transplant ခဲ့ကြသောအမှားဟုထောက်ပြသည်ဤနေရာတွင်လည်းနေရာရွှေ့ဆိုင်သောအပြုမှုကိုမှားသည်ဟုမဆိုပြိုခင်းမပြင်းမဲအရင်အကန့်နေရာရွှေ့ဆိုင်ကြသည်ကိုသာမိုင်မဲသည်ဟုအပြစ်တင်ကြခြင်းဖြစ်သည်ဆိုခဲ့ပြီးသည့်အတိုင်း1989-1990တဝိုက်မှာတကဘာလုံးအတိုင်းအတာရေးစီကြောင်းများပြောင်းလဲခြင်းဖြစ်သည်စီးပွားရေးမျက်နှာစာဘက်မှပြောရရင်စက်မှုခက်ကမွေးထုတ်ပေးလိုက်တော့တမယိုးကျအရင်းရှင်စနစ်ခက်ကုန်သွားပြီ information ခက်ကဖော်ထုတ်လိုက်တော့ပုံစံသစ်အရင်းရှင်စနစ်အားသစ်လာခြင်းဟုဆိုနိုင်သည်ပုံစံဟောင်းကအရင်းကြီးကြီးလှုပ်အားများများနှင့်အစုလိုက်အပြုံလိုက်ထုတ်လုပ်သည်ပုံစံသစ်ကလှုပ်အားထက်ပညာကိုအားကို၍အမြန်အတွက်ကိုဦးစားပေးသည်ပြောရရင် entrepreneur စီးပွားရေးပုံစံဖြစ်ပါသည်ပြိုခင်းပြင်ဖို့ဆိုသည်မှာအစိုးရ entrepreneur စီးပွားရေးအခြေခံများတိစောက်ပေးဖို့ဖြစ်သည်1990အတွေ့အကြုံများအရပြောရရင် entrepreneur စီးပွားရေးပုံစံတိစောက်နိုင်သောနိုင်ငံများတွင်အောင်မြင်၍မတိစောက်နိုင်ရင်အခြေအနေမကောင်းဆိုသည့်အချက်ဖြစ်သည်ကံမကောင်းအကြောင်းမလားဆိုပါပင်စနစ်တကျမတိစောက်နိုင်သောနိုင်ငံများကအများစုဖြစ်နေတော့သည်ထို့အတွက်အောင်မြင်မှုရမရဆိုသည်မှာဝါရှင်တန်သဘောတူညီချက်ထက် entrepreneur ကိုယ်တိုင်ကိုင်နိုင်မကိုင်နိုင်ဆိုသည့်အချက်ပေါ်တွင်မူတည်သည်ဆိုပါမှတဘာဝကြပါလိမ့်မယ်ဤတွင် entrepreneur ပုံစံဆိုတာဘာလဲဆိုဒီကိုစမ်းစစ်ကြဖို့အကြောင်းဖန်လာရတော့သည်အခန်းနှစ်ဘလို entrepreneur လဲစကလုံးအတိတ်ပဲ entrepreneur ဆိုသောအင်္ဂလိပ်ဝါဟာရကိုဓာတ်ရိုက်အသံဖလှယ်ထားခြင်းဖြစ်ပါသည်
အပိဓာန်ဖွင့်ဆိုချက်အရစီးပွားရေးတွင်စွန့်စားတည်ထွင်သူစီးပွားရေးလုပ်ငန်းရှင်စီးပွားရေးစွမ်းဆောင်ရှင်စသဖြင့်အနက်ပေးထားသည်ဤအဓိပ္ပာယ်များကိုခြုံငုံ၍စွန့်ဦးတည်ထွင်လုပ်ငန်းရှင်ဟုမြန်မာမှုပြုကြသည်များရှိပါသည်သို့နှင့်တိုင်းလက်တွေ့အသုံးပြုနေကြသော Entrepreneur ၏အဓိပ္ပာယ်များမှာအပိဓာန်အနက်ထပ်ပိုလိမ့်မည်ထင်သည်အက်ဒရက်ဒီဗိုနို၏ဖွင့်ဆိုချက်မှာပင်စွန့်စားလုပ်ကင်လိုသောတည်ထွင်ဖန်တီးခြင်းသောအခက်အခဲကိုထိမတင်သောအရှုံးကိုမကြောက်သောတမယိုးကြလန်းကိုမလိုက်သောတုံ့နောက်မှုများကိုမလိုလားသောငွေကြေးထက်အောင်မြင်မှုကိုစားလောင်သောပညာနှင့်ယဉ်ပါသောစသဖြင့်ပါသည်ဤရာအလုံးခြုံငုံဖော်ပြနိုင်သောမြန်မာစကားလုံးရှာမရ၍စာရေးသူညံ့သောကြောင့်ဖြစ်ပါသည် Entrepreneur လဲရခြင်းဖြစ်သည်တမယိုးကြအရင်းရှင်စနစ်တွင်အရင်းမြများစုနိုင်သောကုန်ထုတ်အရင်းနည်းများကိုပိုင်ဆိုင်ထားသော Owner of Means of Production အရင်းရှင်ကြီးများမှစနစ်ကြီးတစ်ခုလုံး၏အရှင်သခင်ဖြစ်သည်ကာနေဂျီ ရော့ဖဲလာ မော်ဂန်တို့လိုတန်းကြွယ်တရေကြီးများဖြစ်ပါသည် Information Technology ထွန်လန်ရေးကြီးအရှိန်ရလာခြင်းနဲ့အတူအဆိုပါရင်းရှင်ကြီးများ၏အစစ်နေရာနှင့်အခွင့်အာဏာမှာအကြပ်တ်သို့ရောက်လာရတော့သည်အကြောင်းမူ ID ကရှောင်မရသောအချင်းအရာကြီး၃ရပ်ကိုစောင့်ကျဉ်လာသောကြောင့်ဖြစ်သည်ရှုပ်ထွေးမှု Complexity အေကန်မဲ့မှု Uncertainty အကဲဆက်မှု Fragility တို့ဖြစ်သည်ဤအချင်းအရာ၃ရပ်ကိုရင်ဆိုင်နိုင်ရန်တီထွင်ဖန်တီးမှု creativity လို့ဒီပြောင်းလဲပြင်လည်နိုင်စွမ်း flexibility ရှိရမည်စွန်စားလုပ်ကံရဲ့ prone to risk ဖို့လို့တလို့မြန်ဖို့တက်ဖို့ dynamic လည်းလို့ဒီတမယိုးကြအရင်းရှင်ကြီးများတွင်ဤသို့သောရည်ချင်းများတစ်ခုများမရှိအရင်းသာရှိတော်လဲပညာနှင့်ဝေးယုံများမကလက်တွေ့လုပ်ငန်းခွင်နှင့်ထဲထဲဝင်မပါဝင်ရ၍တီထွင်ဖန်တီးမှုမရှိနိုင်ဒူဤဒေဤအရင်းကြီးသမားများဖြစ်ရာပြောင်းလဲပြင်လည်နိုင်စွမ်းမရှိတက်ဖို့မြန်ဖို့လည်းမလွယ်အမျက်ကို God လို့ကိုးကွယ်ပြီးအရှုံးကိုငရဲလို့ကြောက်သူများဖြစ်ရာစွန့်စားလုပ်ကင်ဖို့စိတ်ကူးမြပင်မရှိ။ဤချိန်တွင်သူတို့မရှိသောရေချင်းများအလုံးကိုပိုင်ဆိုင်ထားကြသူများမှာ Entrepreneur များဖြစ်သည်။ဒီလိုနဲ့ B Gate တို့ Michael Dell တို့ခက်ရောက်လာခဲ့ခြင်းဖြစ်ပါသည်။ဤသို့သောလူငယ်မျိုးမမွေးနိုင်လျင်နောက်ောက်ကြရတော့သည်။အမေရိကတွင်အလုပ်လုပ်နေသောလူငယ်အယောက်တရာလျင် Entrepreneur 17ယောက်ရှိပြီးဂျာမနီတွင်6ယောက်၊ဗြိတိန်တွင်9ယောက်မှရှိသည်။ဂျပန်တွင်1ယောက်မှသာရှိပြီးတရုတ်နဲ့အိန္ဒိယတို့တွင်နှစ်ယောက်သုံးယောက်ခန့်မှရှိနေပြီဟုသိရသည်။ကန္ဓာ၄ရဲ့ပုံစံ ID ခေအရင်းရှင်စနစ်ဟုခေါ်ကောအရင်းရှင်စနစ်တက်ဟုခေါ်ကောဈေးဝယ်စည်းပွားရေးစနစ်ဟုခေါ်ကောမျက်မှောက်ခေအရင်းရှင်စနစ်မှာရှေးကလိုကုန်ထုတ်အရင်းနေအစုနိုင်ဆုံးသောလောဝကြီးအုပ်အရင်းရှင်ကြီးတဦးနှုတ်ဦးပေါ်ဗဟုပြုလဲပတ်တည်မဟုတ်တော့ပါ။ပြောရရင်အတန်စမဲမှန်းဆခဲ့သလိုကာမတ်နမိတ်ဖတ်သလိုမဟုတ်တော့ပြီ။ဆိုခဲ့ပါ Entrepreneur အလွှာကို Dynamic နေရာထား၍ခုံမောင်းနေသောစနစ်ဖြစ်လာပေပြီ။ဤဒီကိုပင် Entrepreneur စီးပွားရေး Entrepreneurial Economy ဟုခေါ်ကြခြင်းဖြစ်သည်။အဆိုပါ Entrepreneur စီးပွားရေးတွင်ကန္ဓာ၄ရပ်ပါဝင်သည်။ထို့အတွက်ကန္ဓာ၄ရပ်ပုံစံ The Four Sector Model ဟုခေါ်ကြသည်များလည်းရှိသည်။ဤဒီတို့မှာထိရောက်စွမ်းဆောင်သော Entrepreneur အလွှာ High Impact Entrepreneur ရင်းချက်ပြီးစီးပွားရေးအဖွဲ့အစည်းများ Less Mature Funds အဆိုရ Government နှင့်တက္ကသိုလ်များ University တို့ဖြစ်သည်။Entrepreneur အလှကိုကြံကဏ္ဍများကဝိုင်းဝန်းပံ့ပိုး၍အပြန်အလှန်ကျေးဇူးပြုလဲပတ်စေခြင်းဖြစ်သည်။ဤသဘောကိုဆင်ခြင်နိုင်စေရန်ကဏ္ဍ၄ရဲ့လုံကိုတစ်ခုချင်းအကျင့်မြဖော်ပြသွားပါမည်။၁ Entrepreneur အလှ Entrepreneur တယောက်သည်သိပ္ပံပညာရှင်တဦးသို့မဟုတ်တီထွင်ဖန်တီးသူတယောက်မဟုတ်လျင်တော့မှအ ਨੇ စုံအနေနဲ့ပညာနှင့်ယဉ်ပါသူဖြစ်ဖို့လိုပါသည်။ထို့လိုရေးဈေးကွက်ဖွင့်ရေးစီမံခန့်ခွဲရေးစသော business လုပ်ငန်းအဝအဝကို idea အသစ်များဖြင့်လောလောထိုးထွင်းကြံစားဖို့လိုပါသည်ဤသည်မင်း Entrepreneur တယောက်ဖြစ်ရဲ့အတွက်နံပါတ်1လိုအပ်ချက်ဖြစ်သည်ဤသို့သော Entrepreneur တူသို့မဟုတ်တစုကစတင်သောလုပ်ငန်းကိုအစပြုသူ Startup ဟုခေါ်ကြသည်အစပြုသူတူအနေနဲ့လုပ်ငန်းလည်ပတ်နိုင်ရန် idea တစ်ခုတည်းနဲ့ဖြစ်တည်တော့မဟုတ်ပါငွေကြေးကျွမ်းကျင်မှုနဲ့အခြားအရင်းမြစ်များလည်းလိုပါသည်အဓိကအဖြစ်ငွေကြေးမရှိဘဲမိသို့မျှအလုပ်စားနိုင်သည်မဟုတ်ပါဤအတွက်မျိုးစိတ်ချအရင် seed capital ရှိဖို့လိုပါသည်အရှာကြားနိုင်ငံများတွင်မျိုးစိတ်ချအရင်းကိုဆွေမျိုးသားချင်းနှင့်မိသားစုအတိုင်းအဝိုင်းမှထုတ်ပေးကြသည်။အချို့နိုင်ငံများတွင်မူမိမိတနိုင်တစ်ပိုင်းစုဆောင်းငွေနှင့်နှီးစင်ရာမှချင်းငားငွေတို့ဖြင့်စတင်ကြသည်။နိုဘယ်ဆုရဘောဂဗေဒပညာရှင်ဟာနန်ဒိုဒီဆိုတို၏အလိုအရလက်တင်အမေရိကနိုင်ငံများတွင်ပုဂ္ဂလိကပိုင်ပစ္စည်းပိုင်ဆိုင်ခွင့် Property Right ပြည်ပြင်းပြင်းမရှိ၍မိမိပိုင် Assets များကိုအရင်အဖြစ်အသွင်မပြောင်းနိုင်ဖြစ်နေရသည်ဟုဆိုသည်။တို့ရောပုဂ္ဂလိကပစ္စည်းပိုင်ဆိုင်ခွင့်မရှိရင်မျိုးစိတ်ချအရင်အားနည်းနိုင်သည်ဟုယူဆသည်အမေရိကန်ပြည်ထောင်စုဆီလီကွန်ဂျိုင်ဝန်းတွင်မူ
အလားအလာကောင်းသော entrepreneur များနောက်သို့ငွေထုတ်ပိုက်လိုက်နေသော billionaire ရှိသည်ဟုသိရသည်မျိုးစေ့ချအရင်အားကောင်းသည့်သဘောဖြစ်သည်တစုံတရာဖွံ့ဖြိုးသောနိုင်ငံများတွင်ဘဏ်များသည်လည်းမျိုးစေ့ချအရင်ဖြစ်နိုင်စရာရှိပါသည်ထို့ထက်ဖွံ့ဖြိုးပြီးနိုင်ငံအားလုံးလောက်တွင်မျိုးစေ့ချအရင်ဖြစ်တာဝန်ယူကြမည် OTC ဈေးကွက် over the counter market ရှိတတ်သည် OTC က stock share ဈေးကွက်နှင့်မတူပါတရားဝင်စည်းသွင်း၍မှတ်ပုံတင်ထားသောကုမ္ပဏီတို့မှအစုရှယ်ယာနှင့် equity တို့ကသာ stock ဈေးကွက်တွင်ဝယ်ရောင်းလုပ်လို့ရသည်အစပြုသူများမှချက်ချင်းမှတ်ပုံတင်ခွင့်မရနိုင်သေးရာသူတို့အတွက် OTC ဈေးကွက်ရှိလျှင်အစပြုသူများအတွက်ငွေပြန်ဖော်ရန်လွယ်တယ် investment liquidity တက်တာဆုတ်တာရှိသည်အစပြုသူများအတွက်အစဉ်ပြေဆုံးမှမိမိတို့ပတ်ဝန်းကျင်တွင်ဥပောက်ဆက် incubator များရှိနေခြင်းပင်ဖြစ်သည်ဒုတိယကဏ္ဍဖြစ်သောရင်းချက်ပြည်စည်းပွားရေးအဖွဲ့အစည်းများအောင်မြင်ပြီးကုမ္ပဏီကြီးများကဥပောက်ဆက်တာဝန်ကိုယူလေးရှိပါသည်နှစ်ရင်းချက်ပြီးစီးပွားရေးဖွဲ့စည်းများတမရွေးကြအမြင်အရဆိုရင်အခြေကျပြီးအောင်မြင်ပြီးကုမ္ပဏီကြီးများအနေနဲ့နောက်ပတ်ကုမ္ပဏီငယ်များအစပြုသူများကိုအလားအလာရှိသောပြိုင်ဘက်ဖြင့်သဘောထားလေးရှိကြသည်တို့အတွက်မိမိနှင့်ပခုံးချင်းမရှင်နိုင်မီကပင်ဘူးတီနုနုအမွေတက်သလိုစော်ထက်ပြစ်တကြသည် ID ခေတ်တွင်အမျှော်မြင်ရှိသောကုမ္ပဏီများအနေနဲ့ဤအစဉ်လာယူဆကိုလက်လွတ်လိုက်ကြပြီဖြစ်ပါသည်ကြောင်မူကုမ္ပဏီအကြီးနဲ့အငယ်များနိုင်ငံအနေနဲ့ဆိုရင်နိုင်ငံကြီးများနဲ့နိုင်ငံငယ်များအပြန်အလှန်ကျေးဇူးပြုနိုင်ကြသည်ကိုသဘောပေါက်လာသောကြောင့်ဖြစ်သည်ဤသို့သဘောပေါက်လာစေသည့်အဓိကအကြောင်းရင်းအ ਨੇ စုံ၃ခုများရှိပါသည်ကာကြီးကုမ္ပဏီငယ်များမှာကုမ္ပဏီကြီးများ၏ဖောက်သည်ဖြစ်နေခြင်းအင်တာပရနာများဥဆောင်သည့်ကုမ္ပဏီငယ်လေးများမှာတီထွင်ဖန်တီးမှုတွင်ရှေ့တန်းရောက်ကြတော့လေဈေးကွက်မှာတိတ်မကျဲပြန့်လာသေးပေတို့အတွက်ကုမ္ပဏီငယ်များမှတီထွင်မှုများကိုကုမ္ပဏီကြီးများကဈေးကွက်တင်ပေးကြသည်သို့မဟုတ်ကိုယ်တိုင်ဝယ်ယူသုံးပြုသည်တို့ဖြင့်နှုတ်နှစ်ဖက်အကျိုးများစေသောစီးပွားဘက်ဖြစ်လာသည်အိန္ဒိယနှင့်စင်ကာပူဆော့ဝဲများကိုဥရောပကုမ္ပဏီကြီးများကဝယ်ယူသည်မျိုးဖြစ်သည်ခါကွေကုမ္ပဏီငယ်များမှကုမ္ပဏီကြီးများ၏ပြင်ပထောက်ပံ့ရေးလမ်းကြောင်းတွင်ပါဝင်နေခြင်း ID ခေတ်တွင်အသက်အမြန်ကအဓိကဖြစ်လာရာကုမ္ပဏီစီးတစ်ခုကိုအစမှအစုံကုမ္ပဏီလမ်းကြောင်းအတွင်းမှပင်ထုတ်လုပ်သည့်ခက်ကုန်လာပြီဖြစ်သည်တို့ဖြင့်ထုတ်လုပ်ရေးကဏ္ဍအချို့သို့မဟုတ်ကုမ္ပဏီစီးအစိတ်အပိုင်းချို့ကိုကုမ္ပဏီပြင်ပတွင်အော်ဒါသဘောအပ်လာကြသည်ဤသည်ကို outsourcing ဟုခေါ်ပါသည်တို့ဖြင့်ကုမ္ပဏီငယ်များမှာ outsource ဖြစ်လာပြီးနှစ်ဖက်အကျိုးရှိလာကြသည်တရုတ်နှင့်အိန္ဒိယ IT ကုမ္ပဏီများအချိန်တိုအတွင်းအရှိန်ရလာသည်မှာအမေရိကန်နှင့်ဥရောပကုမ္ပဏီများ၏ outsource ကြောင့်ဖြစ်သည်ကောင်းငယ်စီးပွားရေးကြက်တဲများကိုအတူလက်တွဲရင်ဆိုင်နိုင်ခြင်း entrepreneur အစပြုသူများ၏အားကောင်းချက်တစ်ခုမှာစီးပွားရေးအကြက်တဲကာလမျိုးတွင်အခြေအနေမဆိုးစေရန်ဝင်၍ကြားကန်ပေးသလိုရှိနေခြင်းဖြစ်သည်။ဤအချက်ကိုနားလည်သောကုမ္ပဏီကြီးများအနေနဲ့စီးပွားရေးအခြေအနေသိပ်မဟန်တော့လျှင်မိမိတို့အရင်အချို့နှင့်ကျွမ်းကျင်သူအချို့ကိုအဆိုပါကုမ္ပဏီငယ်များသို့ယာယီလွှဲပြောင်းပြီးအဆိုပါသို့အနေထားမရောက်အောင်ခွဲဖြန့်ရင်ဆိုင်လေးရှိကြသည်။2007 recession တွင် American IT ကုမ္ပဏီတော်တော်များများဤနည်းကိုသုံးခဲ့ကြသည်။ဤသို့သောအကြောင်းများကြောင့်ရင့်ကျက်ပြီးကုမ္ပဏီများအနေနဲ့အစပြုသူကုမ္ပဏီငယ်များအတွက်ဥပောက်ဆက်သဘောတာဝန်ယူပေးကြခြင်းဖြစ်ပါသည်ဥပောက်ဆက်ဆိုသည်မှာမိမိခြေထောက်ပေါ်မရက်နိုင်သေးမီကာလအတွင်းအစစအရာရာရင်းအုပ်မကွာစောင့်ရှောက်ပေးခြင်းကိုတင်စားသုံးခြင်းဖြစ်သည်လိုအပ်သောအရင်းနှီးနှင့်ကျွမ်းကျင်သူများထောက်ပံ့ပေးခြင်းကာလတစ်ခုအလုပ်အတူလုပ်ကံရင်းလိုအပ်သမျှတင်ကြားပေးခြင်းအတောင်လက်ဆုံမှတိကျကုမ္ပဏီအဖြစ်ခွဲထောင်စေခြင်းစသည်လိုဖြစ်ပါသည်၃နိုင်ငံတော်အစိုးရစီးပွားရေးတွင်အစိုးရပါဝင်မှုနှင့်ပတ်သက်လျင်ကျန်းရိုးအဟောင်းအသစ်ဘောဂဗေဒဂိုင်းများကပါဝင်မှုအ ਨੇ စုံအစိုးရကိုအမှတ်ပေးလေရှိသည်ခိန်းဘောဂဗေဒဂိုင်းကမူမက်ခရိုစီးပွားရေးဦးဆောင်မှုအခန်းတွင်အစိုးရတက်တက်ကြွကြွပါဝင်မှုပြုရမည်ဟုအဆိုပြုသည်အင်တာပရနာစီးပွားရေးကအစိုးရအောက်ယူနှစ်မျိုးကိုအကျဉ်းမဲ့လက်မခံသလိုအပြည့်ညင်းပယ်သည်လည်းမဟုတ်ပါအင်တာပရနာအလွှာအားကောင်းမောင်းတန်ဖွံ့ဖြိုးလာစေရန်အတွက်အခြားသောကုမ္ပဏီများနှင့်အတူနိုင်ငံတော်အစိုးရမှလည်းတာဝန်ယူဆောင်ရွက်ပေးရမည်ဟုဟောပါသည်အထူးသဖြင့်အစိုးရအနေနဲ့ဖွံ့ဖြိုးရေးနှင့်သုတေသန IND ရန်ပုံငွေကိုတက်ဆွမ်းသမျှထောက်ပံ့ဖို့လိုပါသည်ဤနေရာတွင်ဓာတ်ရိုက်ကူညီထောက်ပံ့သည်များရှိနိုင်သလိုနိုင်ငံတော်စီမံကိန်းများအထူးသဖြင့်ကာကွယ်ရေးအာဂါသစူးစမ်းလေ့လာရေးစသည့်အတွက်တာဝန်ပေးခြင်းမျိုးလည်းဖြစ်နိုင်သည်ထို့ပြင် entrepreneur အစပြုလုပ်ငန်းများ၏ technology တူထွင်မှုများကုန်စည်သင်များစသည့်တို့ကိုဝယ်ယူခြင်းဖြင့်လည်းအကူအညီပေးနိုင်သည်ပြောရရင်အစိုးရနှင့် business တို့အပြန်အလှန်ကျေးဇူးပြုနိုင်သည့်ဆက်ဆံရေးမျိုးထူထောင်ဖို့ဖြစ်ပါသည်တို့ရဲ့လိုအပ်သောအခြေခံအဆောက်အအုံများ infrastructure တည်ဆောက်ပေးခြင်းအစပြုလုပ်ငန်းများရှင်သန်စေနိုင်သောပတ်ဝန်းကျင်မျိုးဖန်တီးပေးခြင်းစသည်တို့ကိုလည်းအစိုးရကတာဝန်ယူမည်ဖြစ်သည်
အာရှစီးပွားရေးအကြက်တဲ1998-1998နောက်ပိုင်းအာရှအစိုးရများအနေနဲ့ဤကိစ္စများကိုအထူးဦးစားပေးစီမံကိန်းချဆောင်ရွက်နေသည်ဟုသိရသည်၄တက္ကသိုလ်များ ID ခေတ်တက္ကသိုလ်များဤစောင့်တာမှာပညာသင်ကြားရေးတသက်များမဟုတ်တော့ပါ Entrepreneur စီးပွားရေးအဓိကအင်ဂျင်ဟုဆိုနိုင်သောတီထွင်ဖန်တီးမှုသင်များမွေးထုတ်ပေးရာသူတေသနအရင်းအမြစ်များဖြင့်တာဝန်ယူကြရမည်ဖြစ်ပါသည်business လောကတွင်အိုင်ဒီယာအသင်းများအဆက်မပြတ်ထုတ်လုပ်ပေးရမှာတက္ကသိုလ်များ၏အဓိကတာဝန်ဖြစ်ပါသည်ပြောရရင်အိုင်ဒီယာစက်ရုံအဖြစ်တာဝန်ယူကြဖို့ဖြစ်သည်အကယ်၍အမေရိကန်တက္ကသိုလ်ကျောင်းတိုက်ကြီးများသာမရှိလေဆီလီကွန်ဂျိုင်ဝဲမရှိနိုင်ဆိုသောအပြောအဆိုများပင်ရှိပါသည်လက်တွေ့အလုပ်လုပ်ပုံ entrepreneur စီးပွားရေးလက်တွေ့အလုပ်လုပ်ပုံ၏ထိတ်ဆုံးတွင် entrepreneur အလွှာအထွတ်မျိုးစေ့ချအရင်းအဖြစ်စွန့်စားလုပ်ကိုင်သောအရင်းဤများ venture funds နှင့်တူချင်းစုဆောင်ငွေများ personal saving များရှိသည်စွန်စားလုပ်ကိုင်သောအရင်းနှီးဆိုသည်မှာ American ပင်စင်ရန်ပုံငွေအဖွဲလိုအကျိုးမြတ်ကိုမျှော်ကိုပြီးရင်းနှီးမြှုပ်နှံကြသည့်ကုမ္ပဏီများကိုဆိုလိုရင်းဖြစ်သည် speculative fund တို့နဲ့တားဤကုမ္ပဏီများမှာအစာပြုတ် entrepreneur ကုမ္ပဏီများထက်အခြေကျပြီးကုမ္ပဏီကြီးများ၏စွတ်တော့ဈေးကွက်တင်သာဝင်ကစားလိုသည်ကများသည်အနည်းဆုံးလုပ်ငန်းသက်3နှစ်မြရှိမှသာမျိုးစေ့ချအရင်းဖြင့်တာဝန်ယူလိုကြသည်အလဲပိုင်းတွင် entrepreneur အလွှာအထွတ်ဝိုင်းဝန်းအားဖြည့်ထားကြသောကဏ္ဍ၃ခုရင်းချက်ပြီးစီးပွားရေးအဖွဲ့အစည်းများအစိုးရနှင့်တက္ကသိုလ်များရှိသည်ရင်းချက်ပြီးစီးပွားရေးအဖွဲ့အစည်းများကုမ္ပဏီကြီးများအနေနဲ့မဟာဗျူဟာမြောက်ရင်းနှီးမြှုပ်နှံမှု strategic investment အစပျိုးလုပ်ငန်းများမှတည်ထွင်မှုပစ္စည်းတင်များဝယ်ယူအားပေးခြင်း purchase of innovative goods ကျွမ်းကျင်မှုအတွေ့အကြုံများဖြန့်ဝေပေးခြင်း acquisition စသောနည်းများဖြင့်entrepreneur များအတွက်ဥပုပ်ဆက်အဖြစ်တာဝန်ယူပေးသည်ဒီချိန်ထဲမှာပင်သူတို့ကိုယ်တိုင်ကလည်း stock share ဈေးကွက် equity ဈေးကွက်နှင့်ထိတ်ဆက်ပြီးအရင်းနှီးစုစည်းကြသည်အစိုးရ၏အဓိကတာဝန်မှာဖွံ့ဖြိုးရေးနှင့်သုတေသနရန်ပုံငွေထောက်ပံ့ရန် IND funding နှင့်အစပျိုးလုပ်ငန်းများမှတည်ထွင်ဖန်တီးမှုပစ္စည်းတွေများဝယ်ယူရန်ဖြစ်သည်ဤအတွက်အခွန်အခောက်မှရသောဝင်ငွေ tax revenue ကိုအသုံးပြုရသည်တက္ကသိုလ်များ၏အဓိကဆောင်တာမှာtechnology နဲ့လူဆွမ်းအရင့်မြင့်လွှဲပြောင်းပြီးရန် transfer of technology and human capital ဖြစ်သည်ဤအတွက်အစိုးရထံမှ IND ထောက်ပံ့ခြင်းများရယူသလိုထောက်ပံ့လူရန်ငွေများငွေပရေသဘင်စိုက်ပျိုးထားခြင်းများစသောတက္ကသိုလ်ဝင်ငွေအရရက် enrollment in gain တို့မှသုံးဆွဲရသည်ဤသို့ဖြင့်နံပါတ်1ကဏ္ဍဖြစ်သော entrepreneur အလွှာဆင်ဆက်မပြတ်ထက်မြက်ရှင်းသန်နေစေရေးအတွက်ကြံကဏ္ဍ3ရက်လုံးကစုပေါင်းတာဝန်ယူကြိုးပမ်းပေးကြသည်ဤဒီမဲ့ entrepreneur စီးပွားရေးလေပတ်ပုံဖြစ်ပါသည်မြန်မာ့ခေစီးပွားရေးအခင်းကျင်းဤပုံစံငယ်ဟုလည်းဆိုနိုင်ကောင်းပါလိမ့်မည်အခန်း3ဘာလို့ကြမည်နည်းရခုစာစုအစရင်ဖော်ပြခဲ့သောဝါရှင်တန်သဘောတူညီချက်ကိုပြန်ကောက်ပါမည်ဝါရှင်တန်သဘောတူညီချက်အပြည့်အဝမအောင်မြင်ခဲ့ခြင်းမှာ policy အညွှန်းများမှားနေ၍မဟုတ်တန်ရာအဆိုပါ policy အညွှန်းများလက်တွေ့အခြေစိုက်နိုင်မည်ပြောခင်းကိုအလုံးအလောက်မပြင်းစင်နိုင်သောကြောင့်ဖြစ်တန်ရသည်။တနည်းဆိုရရင် entrepreneur စီးပွားရေးအခြေမခံသောကြောင့်ဖြစ်ပါသည်။ဤသို့ဆိုရင်ဘာလို့ကြမည်နည်း entrepreneur စီးပွားရေးရေကန်မြေကန်များရှင်သန်နိုင်ရန်တက်ဆွမ်းသမျှစ조사ကြဖို့ဖြစ်ပါသည်။အမေရိကန်ဥရောပဂျပန်စသောဖွံ့ဖြိုးပြီးနိုင်ငံများတရုတ်အိန္ဒိယစသောဖွံ့ဖြိုးဆဲနိုင်ငံများအပြိုင်ဆိုင်ကြိုးပမ်းနေကြသည်မှာဤရွေချက်အတွက်ပင်ဖြစ်ပါလိမ့်မည်။အစိုးရနိုင်ငံအသီးသီးအရရအတွေ့အကြုံကိုအခြေခံ၍ entrepreneur စီးပွားရေးတည်ဆောက်မှုအတွေ့အကြုံများကိုစုစည်းဖော်ပြလိုက်ပါသည်1 entrepreneur စိတ်ဓာတ်ကိန်းဝင်နိုင်ရန်တဦးချင်းမှတာဝန်ယူရသောစိတ်အခမ်း individual mindset ရှိဖို့လိုပါသည်ဤအချက်ကြောင့်ပင်အကျက်အတဲလွန်အာရှတွင် commission ယဉ်ကျေးမှုမှဗုဒ္ဓသို့လှည့်ပြောင်းကြည့်လာခြင်းဖြစ်တန်ရသည်2စတင်ကစား entrepreneur လုပ်ငန်းများအသက်ဆက်နိုင်ရန်ဥပောက်ဆက်ယဉ်ကျေးမှုမွေးမြူရပါလိမ့်မည်ကျွန်တော်တို့စီမတွင်ကုန်များတွင်နှစ်ရှည်လာများထမင်းစားကြွငံအလုပ်တင်ဘဝဖြတ်တန်းပြီးမှလုပ်ငန်းခွဲထောင်လင်းကျေးဇူးကံသည်ဆရာကပြန်သည်ဟုအများကယူဆတကြသည်ဤသဘောထားမျိုးမရှိသင့်ဟုယူဆရသည်၃အချိန်ကုန်လူပန်းဇယိတ်တက်အလုပ်ပြတ်စေသောကျိုးနီစနစ်များမှာအစာပြုတ်လုပ်ငန်းများပေါ်ထွန်းလာစေရေးအတွက်ကြီးစွာသောအဟံတားဖြစ်ပါသည်အကယ်၍ဤစနစ်မျိုးအားကောင်းနေလျှင်လုပ်ငန်းအများစုစီးလွတ်ခွင်informal sector တို့ရွေ့သွားပြီးပင်မစီးပွားရေးတစ်ခုလုံးကိုပင်လယ်မြုံညှစ်နိုင်သည့်အလားအလာရှိသည်လက်တင်အမေရိကနိုင်ငံများတွင်ဤအတိုင်းဖြစ်ခဲ့သည်၄ရင်းနှီးမြှုပ်နှံမှုနှင့်လူဆွမ်းအရင်းအမြစ်
အလွယ်တကူရစေနိုင်သောနည်းလမ်းများတီထွင်ကြံစပေးဖို့လိုသည်။စတော့ရှယ်ယာဈေးကွက်မထူထောင်နိုင်သေးတော့မှကိုနီကိုဟန်နဲ့ ODC ဈေးကွက်ပုံစံမျိုးရှိဖို့လိုပါလိမ့်မည်။၅ဖြစ်ထွန်းစအစာပြုလုပ်ငန်းများကိုအခွန်အတုပ်ဝင်မပိစေရန်တင့်တယ်လျောက်ပတ်သောအခွန်စနစ်ရှိဖို့လိုသည်။တရုတ်ပြည်တွင် ID အစာပြုလုပ်ငန်းများကိုအခွန်ကင်းလွတ်ခွင့်ပြုထားသည်ဟုသိရသည်။၆စီဝါရေးလုပ်ရသည်မှာတေချာပေါက်အောင်မြင်လိမ့်မည်ဟုတွက်ရင်မရပါ။အချိန်မရွေးလန်ကျနိုင်သည့်အနေနဲ့ spin off ရှိသည်ဤသို့သောလန်ကျသည့်အစာပြုတ်လုပ်ငန်းများနောက်တစ်ကြိမ်ယုံထနိုင်ရန်ငွေချေးသူများဘက်မှလည်းအလွန်အကျွံမနစ်နာစေရန်ဒေဝါလီဥပဒေ bankruptcy act မျိုးစီစဉ်ပေးသင့်သည်1998အာရှစီးပွားရေးအကြက်တဲတွင်ဤဥပဒေမျိုးမရှိသည့်နိုင်ငံများပိုအထိနာခဲ့ဘူးသည်ခုနှစ် entrepreneur လုပ်ငန်းများကိုအထောက်အကူပြုစေမည်အခြေခံအဆောက်အအုံများကိုအထူးဦးစားပေးတည်ဆောက်သင့်သည်ဖြစ်နိုင်ရင် ID နှင့်ပတ်သက်သောပစ္စည်းများကိုအခွန်လွတ်နီးပါးတင်သွင်းခွင့်ပြုလျင်ပိုကောင်းမည်ထင်သည်။တောင်ကိုရီးယားတွင်ဤအတိုင်းလုပ်သည်ဟုသိရသည်။၈ပညာရေးရင်းနှီးမြှုပ်နှံမှုကိုလည်းအထူးဦးစားပေးလုပ်ငန်းအဖြစ်စူးစိုက်လုပ်ကိုင်ဖို့လိုပါသည်။ဤနေရာတွင်အခြေခံပညာအဆင့်သာမကအဆင့်မြင့်ပညာကိုပါအလေးထားသင့်သည်။ဤအပိုင်းတွင်အိန္ဒိယမှထိပ်ဆုံးဖွံ့ဖြိုးမှုအဆင့်မြင့်သည့်နိုင်ငံများသို့ပညာတော်သင်များစေလွှတ်ရန်အစိုးရကိုယ်တိုင်ကဥဆောင်ကမကထလုပ်သင့်သည်။ဤနေရာတွင်တရုတ်မှထိပ်ဆုံး9ကုမ္ပဏီကြီးများနှင့်ကုမ္ပဏီငယ်များမြေညီကွင်းတွင်ရှင်ပြန်ခွင့်ရစေရန်ဥပဒေအရပြဋ္ဌာန်းပေးသင့်သည်ဥပမာ Antitrust ဥပဒေမျိုးအရှိတ်စီးပွားရေးအကြက်တဲကာလ1999ကတာတူညီများကောင်းစားရေးဝါဒနေဗိုဒီဇင်ကဒုက္ခပေးခဲ့သည်ကိုသတိချရသည်10တက္ကသိုလ်များကိုတင်ကြားရေးမဟာဌာနတသက်ဖြင့်တန့်ရမနေစေဘဲသုတေသနမဟာဌာနကြီးများဖြင့်အသွင်ပြောင်းပေးဖို့လိုပါသည်အစိုးရနှင့်ပုဂ္ဂလိကဘဏ်၏သုတေသနအကူအညီကိုတက္ကသိုလ်ကတာဝန်ယူပေးသင့်သည်ဤကုန်းချုပ်အနေနှင့်ဖော်ပြရလျှင်ဘိဇနက်လုပ်ငန်းတိုင်းအလေးထားတောင်းတနေကြသောတည်ငြိမ်မှုနှင့်ဆိုင်ပါသည်အပြောင်းအလဲများများလာမြန်လာသောမျက်မှောက်ခေတ်တွင်တမယိုးကျနည်းဖြင့်တည်ငြိမ်မှုကိုမတိဆောက်နိုင်တော့ပါအပြောင်းအလဲများနှင့်အညီလက်ရောညီထွေကျင့်သုံးတတ်သော entrepreneur စိတ်ဓာတ်ဖြင့်သာလျှင်တစုံတရာတည်ငြိမ်သောလူမှုပတ်ဝန်းကျင်ကိုဖန်တီးနိုင်စရာရှိပါသည်ဤဒီပင်ခေရည်ကြီးကဖော်ထုတ်လိုက်သောသမှုတိဝီရောတိဟုဆိုပါကြောင်းရည်ညွှန်းချက်ယခုစာစာပါအကြောင်းအရာများကိုကြည်ကြည်ပြန့်ပြန့်လေ့လာလို့လျင်အောက်ပါစာအုပ်စာရဲများကိုရှာဖွေဖတ်ကြဖို့ဖြစ်ပါသည် 1. Building Entrepreneurial Economics 2. Frowny from Agenda to Damage Branding 3. High Test Capitalism အခန်းလေးEntrepreneur လူအဖွဲ့စီတော်လန်ရေးစည်းစာရောင်းမျိုးဆက်တိုင်းတွင်အသက်အသက်သောတော်လန်ရေးများလိုအပ်သည်အိုမင်းတွင်ဆုံးအချိန်တွင်ပြောခဲ့သောရာသက်ပံတော်လန်ရေးသမားကြီးသောမတ်ဂျပါဆန်၏တသက်တာနှီးကုန်းချုပ်ချက်ဖြစ်ပါသည်သူနှင့်ခေတ်ပြန်ဂျာမန်ကဗျာဆရာကြီးဂိုဒီကလည်းယခုလိုကဗျာဖွဲ့ခဲ့ဘူးသည် Theory တွေဟာအယောင်မှိန်တတ်ရဲ့ဘဝကတော့ထာဝရစိမ့်ဟူ၏စင်စစ်ဂျပါဆန်ရောဂိုဒီသည်ပါသူတို့မျိုးဆက်အမွေခံခဲ့ရသောညံလင်းခင်နှင့်မျိုးသက်တော်လန်၏အမွေအစိုးများကိုကတွင်မတွေ့တော့ရမှဤတို့အမှားစကားပခဲ့ကြရန်တူပါသည်။ဒုနှင့်တိုင်းသူတို့နှစ်ယောက်စလုံးမှာတော်လန်၏ဆိုသောအလွန်ဩဇာကြီးလာသည့်တဘိုးခရယာတန်ကြီးကိုမူနောက်ဆုံးထွက်သက်သည့်ဆွဲလန်းသွားခဲ့ကြရန်တူသည်။သူတို့ခေတ်နောက်ပိုင်းလက်တွေ့အတွေ့အကြုံများနှင့်ပြောရလင်မူအဆိုပါတော်လန်၏ဆိုသည့်ကြီးမှာကုထုံးဆိုသည့်ထက်စေးအတွက်လေးခေရဆိုသလိုရှိတော်သည်။မူလမျှော်လင့်ခဲ့ကြသလိုတော်လန်ရေးကိုခံမှန်းလို့မရလမ်းညွန်လို့မရထိမ့်ချုပ်လို့မရနောက်ဆုံးတော်လန်ရေးအောင်ပွဲကိုပါဝါဥယျတရဖူဆောင်းလိုက်သည်နှင့်မူလဂရိကဝတ်များအားလုံးဆိုသလိုစောက်တုံးမှုမျိုးဖြစ်ကုန်ရသည်ဂျပါဆန်ကွယ်လွန်ပြီးနှစ်အနည်းငယ်မြအကြာ1826ခုနှစ်တွင်သူတို့ထက်မျိုးဆက်တစ်ခုနောက်ကျသောနိုင်ငံရေးသိပ္ပံပညာရှင်အလက်ဆစ်ဒီဒော့ခီရာဗီလီကတော်လန်ရေးအကျိုးဆက်များကိုဤသို့စိတ်ပြက်လက်ပြက်သုံးသပ်ပြခဲ့သည်တော်လန်ရေးဆိုသည်မှာခေအောင်စနစ်ဤနရသိန်ကိုဖြိုချသည်မဟုတ်ပို၍ခံအောင်အထွတ်တင်လိုက်ခြင်းသာဖြစ်သည်ဟု၏သူစကားမှာမျိုးမကြခြင်းစရာခါလာတော့လဲငင်းဖို့အတော်ခက်သောတာရကတွေကမနေမနှောရှိနေသည်ပြန်ကြည့်လိုက်ပါပြင်သစ်တော်လန်ရေးကဘာကုံမွေးထုတ်လိုက်ပါသည်ဂယ်လိုတင်ခေါင်းပြဆက်ကြီးသာဖြစ်တော်သည်အော်တိုဘာတော်လန်ရေးကဘာကုံဆောင်ကျင်းလာခဲ့ပါသည်ချက်ကနောက် KGB သာဖြစ်ခဲ့သည်အလားတူယဉ်ကျေးမှုတော်လန်ရေးကကောအုတ်ထုတ်များဆိုင်းပုံများနှင့်အငယ်ဘေးတို့သာရခဲ့သည်ခရမလင်မြေခခဲ့ပြီဖြစ်သောယနေ့အခါတွင်မူတော်လန်ရေးဆိုသောဝါဟာရာကြီးတကုတ်ဒေဇာတို့မှအ
အယောင်မှိန်တလောက်မှိန်ခဲ့ပြီဖြစ်ပါသည်အထူးသဖြင့်လူငယ်များကတဏှာရဲ့တပုတ်မြတာသဘောထားကြတော့သည်ခေပြိုင်ပညာရှင်များကလည်းအဆိုပါဝေါ်ဟာရာကြီးကိုသူတေသနဖန်ပြပေါ်တင်ကြည့်ပြီးဒေါ်လန်အေးဆိုသည်မှာ19ရာစုယူရိုပီးယားတသနာများကမွေးထုတ်လိုက်တော့ဟုတ်ရောင်မှုတစ်ခုမြတာဖြစ်သည်ဟုကောက်ချက်ဆွဲလာကြသည်စင်စစ်ဒေါ်လန်ရည်သည်မိုးတော့ရမဟုတ်ညနေစည်းစားတာဖြစ်သည်အိုင်ဒီယာတင်များ၏လက်တွေ့ခြေလည်းမဟုတ်မိမိကိုယ်ကိုပြန်မတနိုင်သောအိုင်ဒီယာဟောင်းတို့၏ချွတ်ချုံကြမှုသာဖြစ်သည်အနာဂတ်လမ်းဖောက်သည်မဟုတ်အတိတ်ကိုပြန်လည်ခြင်းဖြစ်သည်ဤသို့အကောက်ယူများတစ်စစ်ချိုးပြောင်းလာခြင်းမှာပင်ဒေါ်လန်ရည်ဟုမခံယူသည့်တိုင်ဒေါ်လန်ရည်၏ဂရိကဝတ်များကိုအထိုက်သင့်ဖြည့်ဆည်းပေးနိုင်သောဒေါ်လန်ရည်၏ဘေးထွက်အကျိုးများကိုအနည်းဆုံးအတိုင်းအတာအတွင်းထိမ့်ပေးနိုင်သောနောက်ထပ်လှုပ်ရှားမှုကြီးတစ်ခုပေါ်ထွက်လာခဲ့သည်ဒေါ်လန်ရေးကအိုင်ဒီယိုလော်ဂျီတစ်ခုနှင့်တုံ့နှောင်ထားတတ်သည်ဒေါကမန့်တစ်ယခုလှုပ်ရှားမှုကြီးကလက်တွေ့အကျိုးဆက်နှင့်မပြတ်ချိန်ကြီးသည်ပရဂမတ်တစ်ဒေါ်လန်ရေးကမဟုတ်ချအောင်ရမည်ဟုရွေးချော်သည်ယခုလှုပ်ရှားမှုကမှားလင်ပြင်းပြီးဟုလမ်းဖွင့်ထားသည်ပြောရရင်ဒေါ်လန်ရေးလိုကြီးကျယ်ခမ်းနားခြင်းမရှိလာသည့်တိုင်အတိအမှန်မပြည့်၍မရတော့သောလှုပ်ရှားမှုကြီးဖြစ်ပါသည်အချမ်းဟောအင်တာပရနာလှူရှားမှုကြီးဖြစ်ပါသည်အင်တာပရနာဒေါ်လန်ယေဟုမကြွေးကြော်သည်ကိုသတိချရသည်တတရခက်စကွေရာစုပညာရှင်ခါမတ်စီအရင်ရှင်စနစ်ပေါ်ဝေဖန်ခြင်းများကိုကြကြနနအသုံးချပြီးဆိုဗီယက်စနစ်ကိုလက်တွေ့အကောင်အထည်ပေါ်ခဲ့သူမှာဖလာဒီမာလီနင်ဖြစ်သည်သူကသူခိအရင်ရှင်စနစ်ကိုတေလူမျောပါမော်ရီဘန်ဟုဝေဖန်ခဲ့သည်သူ၏အဆိုပါဝေဖန်ချက်ကိုဆွဲဆန့်လိုက်ရမှာအရင်ရှင်စနစ်ခရီးစဉ်တရားဆိုသောအကောက်ယူတစ်ခုပေါ်ခဲ့ဘူးသည်ကုံတွေ၏အရင်ရှင်စနစ်မှဆက်မှုအရင်ရှင်စနစ်နောက်လဝဲကြီးရောအရင်ရှင်စနစ်နောက်ဆုံးနေဆက်စနစ်တို့ရောက်ကဘုံဘုံလဲကြကြဆုံးရမည်ဟုဟောသည်လဝဲအိုင်ဒီယိုလော်ဂျီလာအရင်ရှင်စနစ်နှင့်ပတ်သက်သောနမိတ်ဖက်ချက်ဖြစ်ပါသည်ယခုအခါအဆိုပါနမိတ်ဖက်ချက်မှန်ဆိုသည်ကိုအထူးအထွေပြောဖို့လိုတော့မည်မထင်ပါသို့နေတိုင်းအရင်ရှင်စနစ်ကိုယ်တိုင်မှလည်းသူတို့ပြောသလိုမဖြစ်ခဲ့သေးတိုင်းမပြောင်းမလဲမရိမ့်မရင်တီတက်နေခဲ့သည်တော့မဟုတ်ပါရေဝိယသဘောပြောရရင်အ ਨੇ စုံခစ်သုံးခစ်ပြောင်းခဲ့ပြီဟုဆိုရင်ပါလိမ့်မည်ပထမခေတ်မှာအရန်စမီနိုင်ငံများ၏ဌာနတဝက်လော့နေရှင်ပုံနှိပ်ထုတ်ဝေခဲ့သော1986ခုနှစ်မှစပြီး1883ကမ္ဘာလုံးကြီးစီးပွားရေးအကြက်တဲကာလတွင်အဆုံးသတ်သွားသည်ဈေးကွက်အင်အားစုများ၏မမြင်ရသောလက်ကပြဿနာအားလုံးကိုဖြေရှင်းသွားလိမ့်မည်ဆိုသောလေဆယ်ဖေးယားယူဆလွှမ်းမိုးခဲ့သောကာလဖြစ်သည်ဒုတိယခေတ်မှာဂျိုမီနက်စ်ဂိန်း၏အလုတ်အကင်အတိုးနှင့်အတပြာတို့၏အထွေထွေ theory The General Theory of Employment, Interest and Money ဤစာအုပ်ထုတ်ဝေပုံနှိပ်ခဲ့သော20ရာစုခေတ်ဦးမှ1980အလွန်ကမ္ဘာလုံးကြီးစီးပွားရေးအကြက်တဲထီဟုဆိုနိုင်သည်ရွှေပြည်သားနိုင်ငံများ Welfare State လွှမ်းမိုးသောကာလဖြစ်သည်ပထမနှင့်ဒုတိယခေတ်အလှည့်အပြောင်းကိုပင်ခိန်းဒေါ်လာရေးဟုဆိုကြသည်များရှိသည်လဝဲဘက်မှလာသောတော်လန်ရင်းနေတော့မတူပါ1980အလွန်နှစ်များလောက်မှစ၍တတိယခေတ်သို့စတင်လှည့်ပြောင်းလာပြီးဟုအကဲဖြတ်ကြပါသည်ဤအချိန်တွင်တော့တော်လန်ရင်းဟုမြည်သူကားမျှမတုံးကြတော့ပါသို့သောပထမနှင့်ဒုတိယခေတ်တို့နှင့်မတူတော်သောပုံစံသည့်အရင်ရှင်စနစ်ကိုမွေးထုတ်လိုက်သည်မှာကအမှန်ပင်ဖြစ်သည်ဤအလဲအပြောင်းကိုစိတ်စော်ဖန်တီးလိုက်သည့်အကြောင်းရင်းများကိုစမ်းစစ်ကြည့်ရာအ ਨੇ စုံ3ခုများရှိသည်ဟုဆိုပါသည်ဤသို့မှာ1Information Technology ဒေါ်လန်ရေးတကဘာလုံးအတိုင်းအတာနှင့်ပြည့်နှံ့သွားခြင်းဤသည့်အကျိုးဆက်အနေနဲ့တမိုင်းတွင်မကြုံမှုသောပညာပေါက်ကွဲမှုများရှန်ကျလာရာတက္ကနိုလော်ဂျီတစ်ခု၏လွှမ်းမိုးတွင်ကျင်နိုင်သောတက်တန်းတူလာသည်ဒုနည်းများအသစ်တီထွင်ဖန်တီးရေး Innovation မှာမရှိမဖြစ်လိုအပ်ချက်ဖြစ်လာသည်2 Ideology တစ်ခုနှင့်ကြိုးချီထားသော Radical ဒေါ်လန်ရေးများခင်မစားတော့ခြင်းဤသည့်အကျိုးဆက်အနေနဲ့လူပုဂ္ဂိုလ်တဦးချင်း၏လှူရှားနိုင်စွမ်းကိုကျိုးဖြီလွတ်လိုက်သလိုရှိရာလွတ်လပ်စွာလမ်းသစ်ထွင်မှုများရှေ့တန်းရောက်လာသည်ဒုနည်းများအင်တာပရနာလှူရှားမှုများအထွတ်လမ်းပွင့်သွားသည်3လူဦးရေအကျိုးစားပြောင်းလဲလာခြင်းအထူးသဖြင့်ဖွံ့ဖြိုးပြီးနိုင်ငံများတွင်မွေးနှုံးနှင့်သိမ်နှုံးကျလာရာမှတက်ကြီးရွယ်သောလူဦးရေအဆမတန်များလာသည်ဒုနည်းများနိုင်ငံတော်ကအဆအရာရာတာဝန်ယူရသောရွှေပြည်သားနိုင်ငံလမ်းကြောင်းခရီးဆက်ဖို့အခက်အခဲရှိလာသည်ဆိုခဲ့ပါစေစော်မှုများ၏အကျိုးဆက်ဖြင့်အရင်ရှင်စနစ်တတိယခေတ်သို့ရောက်လာခဲ့ပါသည်။ဤခေတ်ကိုပင်အရင်လွန်ခေတ် post capitalist era ဟူ၍၎င်းပညာခေတ် age of knowledge ဟူ၍၎င်းအမျိုးမျိုးဝိဇုပြုပြကြသည့်များရှိသည်။အမည်နာမကမိတို့ရှိစေတတိယခေတ်၏ဝိသေသလက္ခဏာများကိုမူပညာရှင်အများသဘောညီဖော်ထုတ်နိုင်ခဲ့ပါသည်။ဤသည့်တို့ကိုဆက်လက်ဖော်ပြပါမည်။
တက်စနစ်ကြီးတစ်ခုလုံးမပြတ်လဲပတ်နိုင်ရင်အစ်စ်တီထွင်မှုကအခေယာဖြစ်လာသည်တီထွင်မှုရက်သွားသည်နှင့်စနစ်တစ်ခုလုံးရှော့ဖြစ်သွားနိုင်သည်တို့အတွက်တီထွင်မှုစီးပွားရေး innovating economy ဟုခေါ်ကြသည်များရှိသည်နှစ် ID တက်ရောက်မှုဂွင်အောက်တွင်ပထဝီ ideology ပြောရရင်ယဉ်ကျေးမှုစသောဒတိုင်းတို့ပြိုကျလာရာဒေတာဈေးကွက်မှကမ္ဘာလုံးဈေးကွက်သို့ရွေ့သွားသည်တို့အတွက်ကမ္ဘာလုံးစီးပွားရေးglobal economy ဟုသတ်မှတ်ကြသည်များလည်းရှိသည်၃လောက်အားထက်၎င်းအရင်းထက်၎င်းသင်္ကန်းဇာတ်ထက်၎င်းပို၍အရေးကြီးသောထုတ်လုပ်ရေးဖက်တာတစ်ခုတိုးလာသည်ပညာဖြစ်ပါသည်တို့အတွက်ပညာစီးပွားရေး knowledge economy ဟုဝိဂျိုပြုကြသည်များရှိသည်၄ပထမနှင့်ဒုတိယခေတ်တို့၏ရေဘူးရလက္ခဏာမှာအရင်းကြီးကြီးလောက်အားများများဖြင့်အစုလိုက်အပြုံလိုက်ထုတ်လုပ်ရေးဖြစ်သည်ပြောင်းလဲလာသောအခြေအနေတင်များကဤကဲ့သို့သောအကောင်ကြီးအထနှေးတို့နဲ့ဆွေးရမကြိုက်တော့ရတော်တော်လည်းလည်းနဲ့ခွဲပြန့်ထုတ်လို့လိုလာသည်တို့အတွက်ကုမ္ပဏီတစ်ခုတည်းဤထုတ်လို့ဤလမ်းကြောင်းကိုကြော်၍ကဘာပတ်လှုပ်လာကြသည်အောက်ဆိုးဆင်းကိုခေါ်ပါသည်ထောက်ပံ့ရေးလမ်းကြောင်းကဘာပတ်လာသည့်သဘောဖြစ်သည် Global Supply Chain ဟုအပြောများလာကြသည်ငါပထမနှင့်ဒုတိယခေတ်ကလိုအရင်များများစုနိုင်သူတိုင်းထိတ်ဆုံးရောက်နိုင်သည်မဟုတ်တော့မက်စ်မန်းစားခဲ့သလိုလှုပ်အားတသက်ဖြင့်လည်းရည်တည်နိုင်သည်မဟုတ်ပညာရေးကိုအရင်တည်၍စွန့်စားလုပ်ကံရေးသောလူမှုအလွာအသစ်ပေါ်လာသည် Venture Capitalist ဟူ၍၎င်း Entrepreneur ဟူ၍၎င်းခေါ်ကြသည်အရင်ရှင်သစ်ဟူရေဘူးရဆိုနိုင်ပါလိမ့်မည်အဆိုပါ Entrepreneur အလွာသည်ပင်စနစ်ကြီးတစ်ခုလုံးအတွက် Dynamic အင်အားဖြစ်လာသည်ဤသည်တို့မှာအပြည့်အစုံမဟုတ်သေးခြုံငုံမှန်းဆနိုင်ရန်အခြေခံအကြဆုံးဟုယူဆရသောဝိသေသလက္ခဏာအချို့ကိုသာထုတ်နှုတ်ဖော်ပြလိုက်ခြင်းဖြစ်ပါသည်တွန်းအားသည်လူပယ်စီတစ်ခု၏ဖြစ်ပေါ်တိုးတက်မှုကိုစိတ်ဆော်ပြီးသောအထက်တွန်းအား motive force မှာမြည်သည့်အရာဖြစ်မိနေမတူသောသမိုင်းခင်များအလိုက်မတူသောယူဆအမျိုးမျိုးရှိခဲ့ဘူးသည်18ရာစု physiogram များမြေယာဟုဆိုသည်19ရာစုပညာရှင် Carmas ကဇီဝရေးကိုညွှန်သည်20ရာစုဒသနပညာရှင် Bertrand Russell ကပါဝါကိုတက်မှတ်မှု attached to power ဟုမှတ်ချက်ပြုသည်ပညာခက်ကိုမျက်မှောက်ပြုရသောမျက်မှောက်ခေပညာရှင်အများစုကမူပညာရေးဟုသဘောညီလာကြပါသည်ပညာရေးဆိုရရင်လည်း18ရာစုကလောက်ကတည်းကအခြေကျလာခဲ့သောအစဉ်အလာပညာမျိုးမဟုတ်ယနေ့ခေတ်လူအဖွဲ့အစည်းဒိုင်းနမစ်တွန်းအားဖြစ်သော Entrepreneur ပညာရေး Entrepreneurial Education ဟုဆိုပါသည်တို့နှင့်အများအစဉ်အလာပညာရေးနှင့် Entrepreneur ပညာရေးတို့၏အဓိကခြားနားချက်များကို focus ပြုလေ့လာကြသည်တဲစဉ်ဆက်မပြတ်ပညာရေးကွန်တင်နျူရယ်လန်းနေအစဉ်လာပညာရေးကအသက်အရွယ်နှင့်ပိုင်းခြားသတ်မှတ်လေးရှိသည်ပထမအရွယ်ပညာဒုတိယအရွယ်ဥစ္စာတတိယအရွယ်ဘာဝနာဆိုသလိုမျိုးဖြစ်သည်ပထမအရွယ်တွင်လေ့လာသင်ယူခဲ့သောပညာနှင့်ပင်တသက်တာဘဝခီးကိုစိတ်ချလက်ချရှောင်လန်းနိုင်သည်ယခုဤများနှင့်မလုံလောက်တော့ပါပညာရဲ့တစ်ခုဤဘဝအမှတ်ခက်ချက်ပေးနိုင်စွမ်းမှာလွန်ရောကျွန်ရောငါးနှစ်မှဆယ်နှစ်အတွင်းတွင်သာရှိတော့သည်ထို့ဖြင့်အသက်အရွယ်မရွေးလေ့လာသင်ယူဖို့လိုသောစဉ်းစားမပြတ်ပညာရေးဖြစ်ဖို့လိုလာသည်ပထမအရွယ်ပညာဒုတိယအရွယ်ပညာတတိယအရွယ်ပညာဖြစ်လာသည်နှစ်ပညာရေးသည်အုတ်မြစ်မဟုတ်လေရင်ကွင်းဖြစ်သည် Education is not foundation just launching pad အစဉ်အလာယူအဆအရပထမအရွယ်သင်ယူလေ့လာရသောပညာရေးမှာဘဝတစ်ခုလုံးအခြေခံအုတ်မြစ်ဖြစ်သည်ဤအုတ်မြစ်ပေါ်တွင်မိမိရွေးချယ်ရာအသက်မွေးဝမ်းကြောင်းအလုပ်ကံဖြင့်ဘဝမျှော်စင်ကိုစင့်ငါစင့်ငါတည်ဆောက်ကြသည်မျော်စင်များပြူကျနေသောမျက်မှောက်ခေအထွတ်စီလျော်မှုမရှိတော့ပါ။ပညာရေးကိုအချိန်မြွေးပြန်တက်နိုင်သောလင်းရင်ကွင်းလောင်ရှင်ပတ်တစ်ဖြစ်သဘောယူလာကြသည်။ကွင်းကျဲလေလင်းရင်ကြီးကြီးပြန်တက်နိုင်လေဟုပြောင်းလဲခံယူလာကြသည်။ဘဝလင်းရင်အထွတ်ပြန်တက်အောင်လောင်ရှင်မိုမန်တန်ကိုအဟံအတားဖြစ်စေသောကျင်းကျိုက်ကမှုများမရှိအပ်ဖြေလန်ချောဖို့လိုသည်။ဆိုလိုသည်မှာအခုအခါအတားစီများကင်းရှင်းသောလေ့လာရေးစရာအခန့်ရှိဖို့ဖြစ်ပါသည်။သုံးတခုမကတော့ဘဝခီ alternative career but အစဉ်အလာပညာရေးအရာပထမရွယ်ငယ်ဘဝကပင်အတိအကျသတ်မှတ်ပြထမ်းပြီးရင်မှန်းချက်တခုရှိရသည်ဤအတွက်လမ်းညွှန်မြေပုံတခုလည်းကောင်းကောင်းပြည့်စုံထားသည်အညွန်တခုနှင့်ဘဝကိုစိုက်လိုက်မမှန်ရှောင်လန်းကြဖို့ဖြစ်သည်မရေရာမသေးချာမှုများနှင့်မကင်းနိုင်တော်သောမျက်မှောက်ခေတွင်သတ်မှတ်ပြထမ်းခြင်းများမှာဘဝကိုအထောက်အကူမပြုတော့ရုံများမကကြောင်ပိတ်မိစေတတ်ပါသည်တို့အတွက်တခုမကတော့ဘဝခီးကိုနှလုံးသွင်းထားဖို့လိုလာသည်ဖြစ်တန်ရာလမ်းသွယ်များကိုမှန်းဆပြီးလမ်းညွန်မြေပုံမျိုးမျိုးပြည့်စုံထားဖို့အရေးကြီးလာသည်
စိုးစိုက်ထက်သန်မှုထက်ပြောင်းလွယ်ပြင်လွယ်နိုင်စွမ်း flexibility ကအခေယာဖြစ်လာပါသည်၄ specialization ကိုကြော်ရေး beyond specialization အစဉ်အလာပညာရေးတွင်မိမိရွေးချယ်ရာဘာသာရပ်တစ်ခုကိုအထူးပြုလေ့လာရေး specialization မှာဘဝအောင်မြင်သောချက်ဖြစ်သည်ပညာရပ်တစ်ခုနှင့်တစ်ခုကြားစီးသက်ခွဲခြားမရတော့သောမျက်မှောက်ခေတ်အတွက်စီလျော်မှုမရှိလာတော့ပါspecialization ကိုလွန်၍ဘာသာရပ်တစ်ခုနဲ့တစ်ခုကြားစက်ထုံးများကိုစုံမိကြင်ပြီးဖို့ကပို့ရအရေးကြီးတာသည်ပြောရရင်ဆက်ဆက်စဉ်းစားနိုင်စွမ်းကိုအလေးကဲသော liberal ပညာရေး liberal education သဘောစောင့်နိုင်ခြင်းဖြစ်ပါသည်၅ပဋိပညာရေး anti learning or relearning အစဉ်အလာပညာရေး၏အဓိကရည်မှန်းချက်မှာအတိတ်မှအတွေ့အကြုံများကိုမှတ်သားခံယူနိုင်စွမ်းပင်ဖြစ်သည်အတွေ့အကြုံများလေပညာကျွယ်လေအောင်မြင်မှုအတွက်အမခံချက်ရှိလေဟုသဘောယူကြသည်မြင်တဲ့သဘောလီနီယာကိုဖောက်ထွက်လာသောမျက်မှောက်ခင်းနှင့်အဟက်မညီနိုင်တော့ပါအတွေ့အကြုံတက်တက်မှလမ်းညွန်မဖြစ်ပဲတရက်သေးအခုအခံပင်ဖြစ်သွားနိုင်ပါသည်တို့တို့ရခိုင်ရှိပြီးလေးလာတွေ့ရှိချက်များမှတ်သားခံယူချက်များကိုပင်အတိတ်တစ်ပံပြန်လည်လေ့လာဖို့လိုလာသည် relearning စံကျင်ပန်းမှချင်းကပ်ပြီးလက်တွေ့နဲ့မပြတ်စံတုတ်တက်ဖို့အရေးကြီးလာသည် anti learningပြောရရင်အစဉ်အလာလေးလာရေးထက်ပဋိပညာရေးကပိုး၍အချက်အချာကျလာသည့်သဘောဖြစ်သည်ဆိုခဲ့ပါအချမ်းသာခြင်းများကိုမစင်ကျင်နိုင်လျင်သို့မဟုတ်အလေးမထားလျင် entrepreneur ပညာရေးမဖြစ်နိုင်ဟုဆိုပါသည်စာညော innovation and entrepreneurship အခန်းက ပေါင်းမြောက်အောင်မြင်သူ entrepreneur များ၏အမှုအကျင့်30ကမ္ဘာအချမ်းသာဆုံးစူပါဇောတိကတို့၏နေရာမှာတမိုင်းခင်များလျောက်ပြောင်းလဲရှိသည်ဆက်ဆရာစုဆက်မှုဒေါ်လာရေးလောက်ကမန်ချက်စတာဖြစ်ခဲ့ပြီးစကွရာစုဆက်မှုဒေါ်လာရေးနောက်ပိုင်းတွင်မူနယူးယောက်သို့ရွှေ့သွားသည်ယခု ID ခေတ်သို့ရောက်သောအခါဆီလီကွန်ဗေးလီမှာသူတို့တွေ၏ဘူမိနက်တန်ဖြစ်လာသည်လန်ဒန်ထုတ် Economic Magazine ကြီးမှသတင်းသမားနှစ်ယောက်ဖြစ်သောဂျွန်မက်ကလဝိတ်နှင့် Orion Woodridge တို့သည်ဆီလီကွန်ဗေးလီသို့သွားပြီးကမ္ဘာလုံးကြီးပေါင်းမြောက်အောင်မြင်သူentrepreneur များနှင့်တွေ့ဆုံဆွေးနွေးခဲ့ကြသည်သူတို့၏ရည်ရွယ်ချက်မှာအောင်မြင်မှု၏လျှို့ဝှက်ချက်ကိုရှာဖွေဖော်ထုတ်ရန်ဟုဆိုပါသည်ယခုစာစုမှာသူတို့နှစ်ယောက်ရှာဖွေဖော်ထုတ်လိုက်သောပေါင်းမြောက်အောင်မြင်သူ entrepreneur များ၏အမှုအကျင့်10ပါးဖြစ်ကြောင်းပထမအမှုအကျင့် meritocracy ကိုဆွဲဆွဲမြဲမြဲယုံကြည်ဆီလီကွန်ဂျိုင်ဝမ်းတွင်ထိပ်တန်းကြဆုံး software engineer တယောက်၏ပညာရည်မှာလွန်ရောကျွန်ရော9နှစ်မြတ်သာထိပ်တန်းအဆင့်စီးဝင်သည်မနက်လွန်တိုင်းနဲ့ပိုးရပိုးရထိတ်တန်းကြတော့အသက်အသက်တို့ကနေရာယူလာရရှိပြီးသားထိတ်တန်းတို့နောက်တန်းရောက်ကုန်တော့သည်သူတို့ကမိမိအရေးအသွေးကိုအမြဲထိတ်တန်းဖြစ်နေစေရန်မပြတ်သွေးနေဖို့မှာနေစတူကစင်ခေါ်ချက်ဖြစ်လာရတော့သည်သူတို့နဲ့အမြအရေးချင်းရှိရင်အောင်မြင်ပြီအရေးရှိမရှိရင်ကြာဆုံးပြီဆိုတော့ယုံကြည်ချက်ကိုအသေးဆွဲနေကြတော့သည်ဤသို့သောယုံကြည်မှု meritocracy ကိုလက်ကင်ထားခြင်းသည်ပင်ပထမအရေးအသွေးဖြစ်ပါသည် meritocracy ဆိုသည်မှာအရေးချင်းအရမြောက်စားတော်စနစ်ဖြစ်သည်ဒုတိယအမှုချင်းအရှုံးကိုခံနိုင်ရရှိ high tolerance for failure ဥရောပနိုင်ငံအတော်များများတွင်ကုမ္ပဏီတစ်ခုဒေဝါယီခံလိုက်ရပြီဆိုသည်နှင့်ပိုင်ရှင် business သမားများမှာယာတက်ပံသွေးမတိတ်တော်သောဒဏ်ရာရသည်လို့ဖြစ်တော်သည်ဒီလိုနှင့်တခါလဲယုံများဖြင့်အပြေးထိုင်လိုက်ကြသည်ကများသည်ဆီလီကွန် entrepreneur များကဒေဝါယီခံလိုက်ရသည့်အဖြစ်ကိုစီဂျင်ထိုးပွဲမှရလိုက်သောဒဏ်ရာဟုမြင်သည်အလေခက်သူရဲကောင်းများလိုအစောပိုင်းဒဏ်ရာမျိုးကိုဂုံတိတ်ခါဟုမြင်သည်အရှုံးကိုအားဟုယူပြီးနောက်တစ်ချိန်ပြန်ထဖို့ကြိုးစားသည်ဤသည်ပင်ဒုတိယအမှုချင်းဖြစ်သည်တတိယအမှုချင်းဥပပေါင်းဆက်ရင်ကျင်းမှုအင်ကိုဗေတာကာချာနိုင်ငံတော်တော်များများမှကုမ္ပဏီဖွဲ့စည်းပုံမှာတကားပိတ်စနစ်ဖြစ်သည်ကုမ္ပဏီတွင်းကိစ္စကိုအပြင်းမပေါက်ကြားစေရမိခင်ကုမ္ပဏီမှကုမ္ပဏီအသက်ခွဲထောင်သူကိုလည်းတစ္ဆက်ဖောက်ဟုမြင်သည်ဆီလီကွန် entrepreneur တို့၏ကုမ္ပဏီဖွဲ့စည်းပုံမှာဖန်လိုမှန်လိုထုတ်ဖောက်မြင်ရသည်ကုမ္ပဏီကြီးတွေကလည်းကုမ္ပဏီငယ်များကိုကျက်ဥဖောက်ဆက်မှဥဖောက်ပေးသလိုတတ်နိုင်သမျှရင်အုပ်မကွာစောင့်ရှောက်ပေးပြီးအတောင်လက်ဆောင်လျင်ချီချီပြူပြူခွဲထွက်ခွင့်ပေးသည်ဤသို့သောဥဖောက်ဆက်ရင်ကျင်းမှုနှင့်ရင်မာခြင်းသည်ပင်တတိယအမှုချင်းဖြစ်ပါသည်စတုထအမှုချင်းပြိုင်လဲပြိုင်ပေါင်းလဲပေါင်း Competition and Collaboration အစဉ်အလာ Business သမားများကပြိုင်ပန်းတဲ့ဘယ်တော့မှမပေါင်းပါအခွင့်အာဏာတည်နှင့်အပြတ်စော်ဖို့သာအမြဲချောင်းနေရှိသည်ဆီလီကွန် entrepreneur များကပြိုင်တော့အသေးချေပြိုင်သည်တို့နေတိုင်းပေါင်းတော့လဲအသေးလိုက်ဦးလိုက်ပေါင်းပြန်သည်
ရေဝရသဘောပြောရရင်ဈေးကွက်တွင်ပြန်၍သူရေတနာတွင်ပေါင်းလေရှိကြသည်ဤသို့သောပြန်ပေါင်းပြူဟာသည်ပင်စတုထအမှုခြင်းဖြစ်ပါသည်ပြင်စမအမှုခြင်းစွန့်စားမှုကိုဝါသနာထုံး Pension for Risk ဘေးစနက်သမားအများစုကစွန့်စားဖို့မလိုလားကြပါပိုင်မှကင်ကျင်သူကများသည်သို့သော Silicon Entrepreneur များကမူခြွင်းချက်ဖြစ်သည်သူတို့ကစွန့်စားမှုကိုဝါသနာထုံးသည်ဂိမ်းလိုသဘောထားသည်သို့သောကန်ဂိမ်းမဟုတ်ညံဂိမ်းဖြစ်သည်ဤအမှုခြင်းမှာပထမအမှုခြင်းနဲ့ဆက်စပ်နေသည်ဉာဏ်အားကိုပညာအားကိုဖြင့်စွန့်စားလိုကြသူများဖြစ်သည်စတ္ထမအခြင်းပြန်လည်ရင်းနှီးမြှုပ်နှံ reinvestment မိုင်းမဲသော business သမားအနည်းငယ်မှလွဲ၍ business သမားအများစုမှရရှိသောအမြတ်ကိုပြန်လည်ရင်းနှီးမြှုပ်နှံလေ့ရှိပါသည်များသောအားဖြင့်မူလရင်းကိုပြန်ဖြည့်ပြီးလုပ်ငန်းချကြသည် Silicon Entrepreneur များမှလည်းပြန်လည်ရင်းနှီးမြှုပ်နှံမှုကိုအထူးအလေးထားကြပါသည်သို့တော်လုပ်ငန်းချဖို့မဟုတ် technology အသက်ထွင်ဖို့ဖြစ်သည်အမြဲ50ရာခိုင်နှုန်းအထက်ကိုဖွံ့ဖြိုးရေးနှင့်သုတေသနရန်ပုံငွေ IND အဖြစ်ဖယ်ထားလေရှိကြသည်ဤဒီမှာစတ္ထမအမှုခြင်းတတ္တမအကျင့်အပြောင်းလဲကိုစိတ်ပါလက်ပါဝင်နှွဲလေရှိ Enthusiasm for change ကုမ္ပဏီအများစုအနေနဲ့မိမိနာမည်ရာပြီးကုန်စီကိုသာဆွဲဆွဲမြဲမြဲထုတ်လုပ်လိုကြသည်မိမိခြေကုပ်ရာပြီးဈေးကွက်ကိုခိုင်အောင်လုပ်ပြီးမှတဖြည်းဖြည်းတိုးချဲ့လိုကြသည်မိမိအတွက်အောင်မြင်မှုများဖန်တီးပေးသော view ဟာကိုလည်းအသေးစုတ်ကင်ထားလို့ကြသည်အပြောင်းအလဲကိုမလိုလားလှသည့်ဖော်ပြချက်များဖြစ်ပါသည်ဆီလီကွန်အင်တာပရနာများကထင်ကျန်ရည်ပြီးလှဲဘိန်းရတဲ့ထက်ကြော်သွားနေလျင်တစ်ချိန်မဟုတ်တစ်ချိန်ဘိန်းနေလိမ့်မည်ဟုယူဆကြသည်သူတို့၏ဈေးကွက်ဖွင့်ပြူရာတွင်နံပါတ်1အဂျန်ဒါမှာအပြောင်းအလဲဖြစ်ပါသည်အထမအကျင်မိမိထုတ်လုပ်လိုက်သောပစ္စည်းအပေါ်ဆွဲလန်းတာယာ obsession with product ဈေးကွက်စီးပွားရေးစနစ်၏ခေါင်းကိုင်ဖခင်ဟုဆိုအပ်သောအဒမ်စမစ်ကစီဘာရေးပြုမှုများ၏နောက်ွယ်မှတွန်းအားကိုအတ္တဖို့ထိုးခြင်း Alchemy of Self ဆိုခဲ့သည်။တွန်းနေတိုင်းအတ္တကိုဖော်ပြရရင်မူမတူကြပါ။တမယိုးကျဘေးစနက်သမားကအတ္တကိုအမျက်နှင့်တိုင်သည်။တိတိကျကျဆိုရလျှင်ငွေနှစ်ထွက်သည်။ Entrepreneur များကငွေထွက်မိမိထုတ်လုပ်လိုက်သောပစ္စည်းအပေါ်တာယာစိတ်ကကဲသည်။တနည်းဆိုရင်မိမိအလို့၏ရလက်အပေါ်ခြေနက်ဂုံယူစိတ်နှင့်အတ္တကိုဖော်ပြခြင်းဖြစ်တန်ရသည်။နဝမအကျင့်ပြန်ဘက်ကိုမနာလိုစိတ်နဲ့ဆံပြူရမိမော်တဲ့အဖြစ်မြင် Lessons of Just or MV Dance Mode to Amaya ဥရောပဘေးစနစ်သမားများကမိမိတဲ့ရှေ့ရောက်နေသောပြန်ဘက်ကိုအောင်မြင်ရေးအတွက်အဟံတားဟုမြင်သည်ဒင်းတို့ကပိတ်နေတော့တို့ရှေ့တက်လို့မရဘူးဟုတွေးသည် Silicon Entrepreneur များကဤသို့မမြင်ငါလဲဒီနေ့ဘေးဂိတ်ဖြစ်နေတာပဲဟုမန်သွင်းသည်တသမအကျင့်ဒနာကိုမျှဝေလိုသည့်သဘောကဲ A strong inclination to what sharing with entrepreneur များမှာဒနာကိုတစ်ချိန်မမှန်ရှာဖွေနေကြသူများဖြစ်ဒီမှာမှန်သည်လို့နေတိုင်းဒနာကိုလော်ရကြီးအုပ်ထားသည့်ထက်မျှဝေခံစားစေသည်ကရင်းရှည်အကျိုးဖြစ်တန်ရသည်ကို၎င်းတွက်ဆနိုင်သူများဖြစ်သည်သူတို့၏ကုမ္ပဏီဝင်ထက်များမှာကမ္ဘာတွင်အမြင့်ဆုံးခံစားခွင့်ရနိုင်သည့်အချက်ဖြင့်ဤသဘောကိုဆင်ခြင်နိုင်ရသည်ဤသည်ပင်သူတို့၏ဒသမအမှုခြင်းဖြစ်ပါသည်စာညော A Future Perfect August 2015ခုနှစ်